ဒီတခါတော့လွန်ခဲ့တဲ့29နှစ်တုန်းကတရုတ်နိုင်ငံဘေကျင်းမြို့မှာဘတ်စကားတစ်စီးထူးဆန်းစွာပျောက်ဆုံးသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပြောပြမှာဖြစ်ပါတယ်။ဖြစ်ရမှန်ဇလန်းဖြစ်ပြီးတော့ဇလန်းလေးကနည်းနည်းရှည်တဲ့အတွက် admin TikTok မှာပြောတဲ့အခါမှာအပိုင်းဆက်လေးတွေဖြစ်နေမှာပါ။တခါတည်းတစ်ဆက်တည်းနားထောင်ခြင်းနဲ့ဆိုလို့ရှိရင်တော့ admin ရဲ့ YouTube channel လေးကိုလာ subscribe ပြီးတော့နားထောင်ပေးလို့ရပါတယ်။ဒီဖြစ်ပျက်ကတော့1995ခုနှစ်နိုဝင်ဘာ14ရက်နေ့မှာတရုတ်နိုင်ငံဘေကျင်းမြို့မှာတကယ်ဖြစ်ခဲ့တဲ့ဖြစ်ရပ်မှန်ပဲဖြစ်ပါတယ်။ညတကောင်ရံချိန်မှာရွမ်းမင်ရွမ်းဘတ်စကားဂိတ်ကနေပြီးတော့အဲ့ဒီနေ့အတွက်နောက်ဆုံးထွက်ရမယ့်ကားနံပါတ်385ထွက်လာခဲ့ပါတယ်။ခရီးစဉ်ကတော့ရွမ်းမင်ရွမ်းကနေရှန်ရှန်အင်္ဂလိပ်လို Fragment Hill လို့ခေါ်တဲ့နေရာထိပဲဖြစ်ပါတယ်။နိုဝင်ဘာလဆိုတော့တရုတ်နိုင်ငံမှာခိုက်ခိုက်တုံအောင်အေးတဲ့လရာသီဖြစ်ပြီးတော့ဘတ်ကားပေါ်မှာဘတ်ဒရိုင်ဘာရဲ့စပယ်ယာမျိုးသမီးတယောက်ရဲ့ပါဝင်ပါတယ်။သူတို့ကားလေးကစတင်ထွက်လာပြီးတော့ပထမဆုံးမှတ်တမ်းဖြစ်တဲ့ Summer Place ဆိုတဲ့မှတ်တမ်းမှာရပ်လိုက်တဲ့အခါမှာကားပေါ်ကိုခရီးသည်4ယောက်တက်လာပါတယ်။ဆောင်ရဲတွေရဲ့အဖွားကိုတအူးရင်နဲ့နောက်ထပ်ကောင်လေးတယောက်ရဲ့ဖြစ်ပါတယ်။ဆောင်ရဲကတော့ bus driver ရဲ့အနောက်မှာထိုင်ပြီးတော့အဖွားကိုနဲ့ကောင်လေးနဲ့ကတော့ကားတကားရဲ့အနားမှာအရှိအနောက်ပေါ့နော်ရှေ့စင်နောက်စင်ထိုင်ကြပါတယ်။ဒီလိုနဲ့သူတို့ bus ကားလေးကတရရိတ်နဲ့မြို့ပြနဲ့ဝေးရာကိုထွက်လာခဲ့ပါတယ်။ခရီးနဲ့ဆက်ပြီးတဲ့အခါမှာတော့လမ်းခုလက်မှာလက်ပြပြီးတားနေတဲ့လူတစုကိုတွေ့တာကြောင့် bus driver ကားကိုရပ်ပေးခဲ့ပါတယ်။ကားပေါ်ကိုအမျိုးသား3ယောက်တက်လာပြီးတော့သူတို့3ယောက်စလုံးကချင်းမင်းဆိုင်ရဲ့နန်းရင်းရိုးရာဝတ်စုံတွေကိုဝတ်ဆင်ထားကြပါတယ်။အလဲကလူကလုံးဝခေါင်းငိုက်ဆိုင်ကျနေပြီးတော့ဘေးနာ2ယောက်ကတွဲပေးထားရပါတယ်။ဘေးနာ2ယောက်ရဲ့မျက်နှာတွေကလည်းဖြူပဲဖြူရော်ရီဖြစ်နေပြီးတော့သူတို့ကဖြည်းဖြည်းချင်းစီကားနောက်ဘက်ကိုရှောက်သွားပြီးတော့နောက်ဆုံးကုန်မှာသွားပြီးတော့ထိုင်နေကြပါတယ်။ကားပေါ်မှာငကိုပါလာတဲ့ခရီးသည်4ယောက်ကအလွန်ပဲကြောက်လန့်သွားကြပါတယ်။ဒီသူတို့ခရီးသည်ကြောက်သွားတာကိုမြင်တဲ့ကားစပယ်ယာအမျိုးသမီးကနေပြီးတော့ဘာမှမစိုးရင်ကြပါနဲ့သူတို့ကဒီနားမှာနန်းရင်းကားလာရိုက်တာနေမှာပါမူးယူတောက်စားပြီးတော့ပေါ့နော်နောက်ဆုံးပတ်စကားကိုမှီအောင်လာခဲ့ရလို့ဒီအင်ကြီးဝစ်စားရတာမလဲခဲ့ရတာဖြစ်မှာပါဆိုပြီးတော့စိတ်သက်သာရရအောင်ပဲပြောလိုက်ပါတယ်။ဒါပေမဲ့ဒီအဖွားကတော့ခဏခဏနောက်ကိုလှည့်ကြည့်လှည့်ကြည့်လုံနေခဲ့ပါတယ်။ကားကမှတ်တိုင်3-4ခုကြော်ပြီးတဲ့အခါမှာတော့ကားပေါ်မှာပါတဲ့စုံတွဲကဆင်းသွားခဲ့ပါတယ်။အဲဒီအချိန်ကားကပြန်ထွက်ခါနေမှာပဲအဖွားကရုတ်တရက်မတထရက်ပြီးတော့ဟဲ့ကောင်လေးနေငါပတ်စံရင်ကိုခိုးတယ်ပေါ့နေနဲ့ငါနေဒီနားမှာ2ယောက်တည်းထိုင်နေတာနေမမရွှင်ငါပတ်စံရင်ကိုလည်းယူမှာမဟုတ်ဘူးပေါ့ငါနေကိုရဲစခန်းအဲ့ရမယ်ပေါ့နေဘာမှငါ့ကိုဖြည့်ရှင်းချက်ထုတ်မနေနဲ့ပေါ့နေပြောချင်လို့ရှင်လဲရဲစခန်းမှာပဲပြောဆိုပြီးတော့ကောင်လေးကိုအတင်းဆွဲခေါ်ပြီးတော့ကားပေါ်ကနေပြီးဆင်းလာခဲ့ပါတယ်။အဲ့ဒီမှာဘတ်စကားကသူတို့ကိုကြော်ပြီးထွက်သွားတဲ့အခါမှာသာအဖွားကအဲ့ဘတ်စကားကြီးကိုကြည့်ပြီးတော့ပေါ့နော်တပြင်းရှည်ကြီးချလိုက်ပါတယ်။အဲ့ဒါနဲ့ကောင်လေးကနေပြီးတော့အဖွားကိုကဲအဖွားဗမာလေးရဲစခန်းသွားကြမယ်ဆိုမှအဖွားကဘယ်ရဲစခန်းမှသွားစရာမလိုဘူး။ငါနင့်တက်ကိုအခုပဲကယ်လိုက်ပြီးပြီလို့ပြောတာ။အဲ့ဒါနဲ့ကောင်လေးကနေပြီးတော့ဘာပြောချင်တာလဲအဖွားပေါ့ तू နားမလည်ဘူးပေါ့အာနေဟေးနင်းနောက်ဆုံးမှတက်လာတဲ့ခရီးသည်3ယောက်ကိုတိတယ်မလားသူတို့မျက်နှာတွေကဖြူပဲဖြူရော်နေတယ်မျက်တောင်လည်းတစ်ချက်မှမခတ်ဘူးအဲ့ဒါနဲ့ငါလည်းမတင်ငါလို့ပေါ့နော်နောက်ကိုခဏခဏလှည့်ကြည့်ရတဲ့အခါမှာဒီကားကထွက်သွားလို့လေတိုက်နေတဲ့အချိန်မှာသူတို့ဝှေ့ယုံနေလန်သွားတဲ့အခါမှာသူတို့မှခြေထောက်တွေလည်းမပါဘူးအဲ့ဒါနဲ့ငါလည်းဘလို့စဉ်းရမလဲမသိလို့စဉ်းစားနေနေမှအကြံရလာလို့ပေါ့နော်နင့်ကကယ်ပြီးတော့ငါဆင်းလာခဲ့တာလို့ပြောတာအဲ့တော့မှကောင်လေးကကြောက်လဲကြောက်ပြီးတော့ဘာတခိုးမှတော့မှပြန်မပြောနိုင်ခဲ့ဘူးတဲ့သူကအရန်ကိုကြောက်လန့်ပြီးရောပေါ့နော်နောက်တနေ့မနေ့ရောက်တဲ့အခါမှာသူတို့စီးခဲ့တဲ့ကားနံပါတ်385ကကားဂိတ်ဌာနကိုသတင်းပို့ဖို့ပြက်ကွက်တယ်လို့ကားကလည်းကားဂိတ်ကိုရောက်မလာခဲ့ဘူးပေါ့နော်ကားပေါ်ကားရောအဲ့ဒီစပယ်ယာရောဒရိုင်ဘာရောအကုန်လုံးကပျောက်သွားတာဒီတိုင်းတူးတူးဆန်းဆန်းအောင်တဲလုံစားတော့ရှာမရပဲနဲ့ပျောက်သွားခဲ့ပါတယ်အဲ့ဒီခါမှာသူတို့ကဒီပေါ့နော်ဒီကားကိုစီးခဲ့တဲ့ဒီ summer place မှာတိုင်ရနေစီးခဲ့တဲ့လူတွေကိုဒီမေးတဲ့အခါမှာအဖွားဝင်နဲ့ကောင်းလေးနဲ့ကလုံကထွက်ဆိုတယ်ပေါ့နော်သူတို့ဒီလိုတရဲကိုတွေ့လို့ဆင်းခဲ့ရတယ်ဒါပေမဲ့ရဲတွေကသူတို့ကိုစိတ်ရောဂါအခြေအနေရှိနေရဲဆိုပြီးတော့သူတို့စကားကိုတော့မယုံခဲ့ဘူးပေါ့ဒါပေမဲ့ဘေကျင်းနီးယူးကနေပြီးတော့အဲ့ဒီချိန်တုန်းကဒီအဖွားဝင်နဲ့ကောင်းလေးနဲ့အင်တာဗျူးကိုတိုက်ရိုက်ထုတ်လွှင့်တဲ့အခါမှာလူတွေကတော်တော်လေးကြောက်လန့်သွားကြတယ်လို့ပြောပါတယ်အဲ့ဒီရက်တွေမှာလဲကားကလုံကိုအဆနာတော့မှရှာမရခဲ့ပါဘူးနောက်ထပ်2ရက်လောက်ကြာတဲ့အခါမှာဒါ Fragment Hill ကနေပြီးတော့
กิโลเมตรตะยาละเวเดมียุนสุเดชีลางแกนอีมาไอ้กาโหตุยยาดาบ่เนาะกาบ่มาดีสเปียร์อမျိုးตะมี้เยดรายเวอร์เยนอกแทอมีมะติอမျိုးตาอลองตะคู่เยบ่เนาะอลอง3ลองตุยดาบ่อลองเนี่ยภัสซีตะโตยูโห2ยะแท้ซุบิเม้บ่เนาะตะโตยูภัสซีชูยวินนี่ภิ่ออสอนาดีดามาผิดนี่เก้บาบิภิ่อทูซั้นนากาตูรุกากาไอ้มียุนไอ้ชีลางแกนโหตั้วบ่ตั้วแต่งวยปอนเนาะอလုံးหลอกเลยไม่ရှိตะโลตรุสีหลองกันโตจี้ไอ้อาคามาเลยสีเเม่มาไอ้สีหลองกันนี่มาต้วยดิผิดนี่รอตรุกายาต้วยดิเนี่ยเวไอ้เนี่ยที่อยากเอาม้องตั้วเกยดาล่ะพี่รอเลยดิอลองเนี่ยแหละปอนเนาะ2ยะแท้จาไปเมตตอโกเป็ดซี้อยู่ยวินพี่รออสนาดิโหลမျိုးผิดนี่ในอนิทาที่ยောက်นี่เด้พี่รอจ้ะรอดีโตตูรุดิปอนเนาะดิตองกงก็นี่พี่รอตั้วได้แลนโห CCTV เปลี่ยนจี้ไอ้อาคามาเลยก้ากะก้าวลงอ่ะไอ้ก้าวเนี่ยมัน385ไม่ตุ่ยอ่ะเว้ยเนี่ยก้าก็เบนอ่ะนี่บลูเบแลนเจ้าอ่ะนี่บลูตั้วพี่တော့ไอ้ชีลองกันเนี่ยกูยောက်ตั้วแล้วสรว่าตรุลงอ่ะกูสิ้นซ้าลูกเรามาไม่อยากอูปอนเนาะอกุเฉิงที่เลยไอ้หาก็บลูตีตั้วแล้วสรว่าเลยไม่ตีตะโลตรุสีมาหลูမျိုးจောက်เสียกาวเนี่ยမျိုးပြဌာနကြီးတပုတ်အနေနဲ့ตรียาတိုင်းตรุอ่ะหลูပြောနေจ๋าတော့มั้ยဖြစ်ပါတယ်